မန္တလေးမြို့မဟာအောင်မြေမြို့နယ်အတွင်းမှာရှိတဲ့ခေါရောင်တစ်ခုမှာ CCTV ကင်မရာအပူလွန်ကဲရာကနေတစ်ဆက်မိလ7နှစ်နဲ့ည9နာရီခန့်ကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါတယ်။မဟာအောင်မြေမြို့နယ်မဟာမြိုင်2ရပ်ကွာ လန်း600နဲ့620လမ်းသား36လမ်းမှရှိတဲ့ပေ60ပေ40နှစ်ကက်တထပ်ကိုတော့တလုံးမီးလောင်နေတဲ့ဆိုရဲတင်းအယတောင်ဝင်ရှိသူတွေဦးစီးပြီးတန်တေးတက်ဖွဲ့ဝင်20အရန်တက်ဖွဲ့ဝင်80အုတ်ချုံရေရင်30မိင္းင္းတက်ရင်70ရေတရင်90ရို့နဲ့ညိမ့်တက်ခေရညား7နိုင်ခံမှာမိင္းင္းခဲ့ရတယ်လို့သိရပါဗျ။မီးလောင်ရတဲ့အကြောင်းရင်းကတော့ကိုရောင်အတွင်းသက်ဆင်ထားတဲ့ CCTV ကင်မရာအပူလွန်ကဲရတာကနေအောက်ထည်မှရှိတဲ့သွားတိုက်တံတွေထဲထည့်ထားတဲ့ဂျက်ဖာတွေပေါ်ကိုမီးဘွားတွေကြားရောက်ခဲ့ရကနေမီးလောင်ကျွမ်းနေတာဖြစ်တယ်လို့သိရပါဗျ။မီးလောင်ကျွမ်းမှုကြောင့်အစားအသောက်တစ်လုံး၊တမိုးငွေချက်33သိန်းခန့်၊သွားတိုက်တံဖ20စုံရှုံမှုတမိုးငွေချက်သိန်းပေါင်း66သိန်းခန့်၊စက်ပြမောက်ဖ20စုံရှုံမှုတမိုး9သိန်းခန့်၊ laptop တစ်လုံး၊ခမ်းမန်းစုံရှုံမှုတမိုး3သိန်းချက် စွစုပေါင်းဆုံးရှုံးမှုတန်ဘိုးငွေကျပ်355သိန်းခန့်ဆုံးရှုံးခဲ့ရတယ်လို့မြေသက်စင်းနေအရာသိရပါပါတယ်။မိလုံမှုဖြစ်စဉ်နဲ့ပတ်သက်ပြီးကိုရောင်မှုဖြစ်သူကိုပ356မြင်းဆောင်2020ပုံမှ185နဲ့အေးအေးယူဆောင်ရွက်ထားတယ်လို့သိရပါပါတယ်။